မင်္ဂလာပါရှင်ကစ္စတမာတွေအနေနဲ့ယောဂရှာဖွေဓာတ်ပွဲစစ်ဆေးမှုတစ်ခုပြုလုပ်ရတော့မယ်ဆိုရင်နိုင်ငံတကာအသိအမှတ်ပြု accredited lab တွေကိုဘာကြောင့်ဦးစားပေးရွေးချယ်ကြတာလဲအခုဗီဒီယိုမှာနိုင်ငံတကာအသိအမှတ်ပြု accredited lab ကိုဦးစားပေးရွေးချယ်ရခြင်းရဲ့အကြောင်းအရင်းခံအများကြီးတဲကမှာအဓိကအချက်၄ချက်ကိုတင်ပြဆွေးနွေးခြင်းပါတယ်ရှင်နံပါတ်၁ကတော့ minimize risk လို့ခေါ်တဲ့အန္တရာယ်တက်ရောက်နိုင်တဲ့အလားအလာကိုရှင်းချခြင်းဖြစ်ပါတယ်။ကျန်းမာရေးဆိုင်ရာယောဂရှာဖွေရေးတခွဲခန်းရဲ့ customer တွေဖြစ်တဲ့လူနာဆရာဝန်တွေဟာသူတို့မျှမန်းထားတဲ့လူအပ်ချက်တွေနဲ့ကိုက်ညီမှုရှိတဲ့ဝန်ဆောင်မှုမျိုးကိုရှာဖွေလာကြပါတယ်။ဒီပညာပိုင်းဆိုင်ရာစွမ်းဆောင်ရည်မြင့်မားတဲ့တခွဲခန်းတနည်းအားဖြင့်ပြောရမယ်ဆိုရင်နိုင်ငံတကာအသိမှတ်ပြု accredited lab ကိုရွေးချယ်ရခြင်းဟာ false positive false negative စတဲ့မှားယွင်းတဲ့ဓာတ်ခွဲရလဒ်အဖြစ်ထုတ်ပေးခြင်းဆိုတဲ့ risk ကိုလျှော့ချပေးနိုင်ပါတယ်။နံပါတ်2ကတော့ avoid expensive retesting ပဲဖြစ်ပါတယ်။ရည်ဝူရအားဖြင့်ယောဂရှာဖွေရေးဓာတ်ခွဲစစ်ဆေးခြင်းဟာအချိန်နဲ့ငွေကြေးအတိုင်းအတာတစ်ခုထိကုန်ကြပါတယ်။ဒါကြောင့်ဓာတ်ခွဲစစ်ဆေးမှုအရေးသွေးမပြည့်မီပါကမလိုလားအပ်တဲ့ငွေကုန်လူပန်းဖြစ်စေတဲ့ဒုတိယအကြိမ်ထပ်မံစစ်ဆေးမှုပြုလုပ်ပေးရပါတယ်။ဒီနေရာမှာမိပညာပိုင်းဆိုင်ရာစွမ်းဆောင်ရည်မြင့်မားတဲ့ဓာတ်ခွဲခန်းတနည်းအားဖြင့်ပြောရမယ်ဆိုရင်နိုင်ငံတကာအသိမှတ်ပြု accredited lab ကိုရွေးချယ်ခြင်းဖြင့်မလိုအပ်ပဲဒုတိယအကြိမ်ဓာတ်ခွဲစစ်ဆေးမှုဖြစ်နိုင်ခြင်းကိုလျှော့ချနိုင်ပါတယ်။နံပါတ်3ကတော့enhance customers confidence ဖြစ်ပါတယ်ယောဂရှာဖွေစစ်ဆေးတဲ့ဓာတ်ခွဲခန်းဟာနိုင်ငံတကာအသိအမှတ်ပြု accredited lab ဖြစ်တယ်ဆိုတာသိချင်းအပြင်လဲဓာတ်ခွဲခန်းရဲ့ဝန်ဆောင်မှုနဲ့ဓာတ်ခွဲရလဒ်အဖြေအပေါ်မှာယုံကြည်မှုပုံမှုမြင့်မားစေပါတယ်နံပါတ်4ကတော့ international acceptance ဖြစ်ပါတယ်နိုင်ငံတကာအသိအမှတ်ပြု accredited lab ရဲ့ဓာတ်ခွဲရလဒ်အဖြေကိုတခြားနိုင်ငံမှာလည်းလက်ခံပါတယ်ဒါကြောင့်ဒီအချက်ဟာနိုင်ငံခြားမှာဆေးသွားကုမဲ့လူတွေအတွက်ဦးစားပေးစဉ်းစားရမယ့်အချက်တစ်ခုလည်းဖြစ်ပါတယ်ဒါကြောင့်ကက်ဆမာရီအနေနဲ့ယောဂရှာဖွေဓာတ်ခွဲစစ်ဆေးမှုတစ်ခုပြုလုပ်ရတော့မယ်ဆိုရင်နိုင်ငံတကာအသိအမှတ်ပြု accredited lab ကိုဦးစားပေးရွေးချယ်သင့်ပါတယ်ဓာတ်ခွဲခန်းတွေအနေနဲ့လည်းမိမိတို့ကက်ဆမာရီကိုအရေးအသွေးပြည့်မီတဲ့ဝန်ဆောင်မှုများပေးနိုင်ရန်နိုင်ငံတကာအသိအမှတ်ပြု accredited lab ဖြစ်အောင်အားတော်ခွန်ဆိုင်ကြိုးပမ်းသင့်ပါကြောင်းတိုက်တွန်းချင်ပါတယ်ရှင်လူကြီးမင်းတို့ရဲ့ဓာတ်ခွဲခန်းအနေနဲ့ ISO 15199 accreditation ရရှိဖို့အတွက် laboratory quality management system LQMS နှင့်တခုတည်ဆောက်ရမှာ training တွေ consultation program တွေလိုအပ်ပါက future lab consultancy service ကိုတတိယလိုက်ပါရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်